အဲ့တော့ကြာပါပြီဦးဇင်းတို့ကလွန်ခဲ့တဲ့ဆယ်စုနှစ်တစ်ခုလောက်တည်းရပါတော့တရိတ်ဆန်လေးတွေသနာတို့ကဲတင်စောင့်ရှောက်ထားတာပေါ့ဒုက္ခအမျိုးမျိုးရောက်နေတဲ့တရိတ်ဆန်လေးတွေကိုပေါ့နော်အများကြီးပဲနေမှာပဲကြက်တွေရောဝက်တွေရောငှက်တွေရောမြင်းတွေရောနွားတွေရောကျွဲတွေစိတ်တွေသိုးတွေဆိုတော့ခွေးတွေရောကြောင်တွေရောဆိုတော့အများကြီးပဲအကောင်ကြီးဆိုလို့ရှိရင်လည်းနွားတွေကတော့အကောင်150 200လောက်ရှိမယ်နွားကကျွဲကအကောင်80လောက်ရှိမယ်မြင်းကအကောင်40ကျော်လောက်ရှိမယ်ခွေးက200ကျော်လောက်ရှိမယ်ကြောင်က100လောက်ရှိမှာပေါ့ကြောင်ကကျန်တဲ့ကြက်တွေဘဲတွေကတော့ရေလို့မရဘူးကအများကြီးပေါ့တရိတ်ဆန်သူတို့ရဲ့စရိတ်ပေါ့အစာကျွေးတာတို့ဝန်ထမ်းလုပ်အားတို့ဘာတို့အဲ့ဒါရှိတာပေါ့အဲ့ဒါတစ်နေ့ကိုအခု6သိန်းပတ်ချာလေလောက်တော့ကုန်တာပေါ့ဒါလည်းဦးဇင်းတို့မေတ္တာဝါရီဆိုတဲ့ပေကနေပြီးတော့လှူတဲ့ Facebook ပေပေါ့ကွာအဲ့ဒီမှာအလှူရှင်လေးတွေတချို့ရှိရလှူတာနဲ့ပြင်ပအလှူရှင်တွေလှူတာနဲ့စုပြီးတော့ဦးဇင်းတို့လည်းလိုအပ်တာစိုက်ပြီးတော့စီမံဆောင်ရွက်တာပေါ့ဟိုစေဝါကုသကြီးကတော့သူ့ကဏ္ဍနဲ့သူပေါ့နွားကျွဲအတွက်ဆိုရင်တော့family doctor တဦးပေါ့ခွေးကြောင်အတွက်က2ဦးလောက်ရှိတာပေါ့အဲ့လိုစေကူသားတဲ့အပိုင်းပေါ့ကွာကျယ်ဝန်းကလက်ရှိဦးဇင်းတို့ဒီမှာကျောင်းထိုက် area အနေနဲ့ကတော့9 ဧကလောက်ရှိတာကွာတရိတ်ဆန်လေးတွေအတွက်တည်တံ့တော့4 ဧကလောက်ရှိတာပေါ့ရှေ့ဆက်ပြီးတော့ဦးစင်းရဲ့ရည်ရွယ်ချက်ပေါ့ကွာဦးစင်းစွမ်းနိုင်လာမယ်ဆိုရင်ဒီတဲ့စွမ်းနိုင်လာမယ်ဆိုရင်နေရဆုံအောင်လိုက်ပြီးတော့ဒီလိုဂေဟာမျိုးတွေဖွင့်နိုင်ဖို့ရည်ရွယ်ပါတယ်။ဘာကြောင့်လဲဆိုတော့ဦးဇင်းတို့အခုခက်ခဲကတော့တဲဥပို့ဆောင်ရေးတွေမှာအခက်ခဲဖြစ်တာကိုဥမာရှမ်းပြည်တို့ဘာတို့အဲ့ဘက်ကနွားတွေဆိုအသက်ခံရတော့မသိပေမဲ့တဲဥရေးမှာအခက်ခဲဖြစ်တဲ့အတွက်မကယ်နိုင်တာမျိုးတွေရှိတာပေါ့နော်။အဲ့တော့အခြားနေရာမှာလည်းဒုက္ခရောက်တဲ့ဒီလေးတွေကိုကယ်ဆယ်နိုင်မှုအတွက်ဦးစင်းရဲ့ရေရှည်စီမံချက်ကတော့တက်နိုင်လို့ရှိရင်မြန်မာနိုင်ငံအနှံလေးရလိုက်ပြီးတော့ဒီကေဟာဖွင့်ဖို့တော့ဒါကတော့စိတ်ကူးအိမ်မက်ပေါ့ကွာနော်အဲ့တော့ကြာပါပြီဦးဇင်းတို့ကလွန်ခဲ့တဲ့ဆယ်စုနှစ်တစ်ခုလောက်တည်းရပါတော့တရိတ်ဆန်လေးတွေသနာတို့ကဲတင်စောင့်ရှောက်ထားတာပေါ့ဒုက္ခအမျိုးမျိုးရောက်နေတဲ့တရိတ်ဆန်လေးတွေကိုပေါ့နော်ဘလို့စိတ်ကူးနဲ့လဲဆိုတော့အဓိကအဖြစ်တော့ဒီတရိတ်ဆန်လေးတွေကလည်းလူတွေလိုပဲလူမဟုတ်တာပဲရှိတယ်သူတို့လည်းနာတတ်တယ်စားတတ်တယ်ဆိုတော့ကိုချင်းစာတရားနဲ့သူတို့အသက်လေးတွေကိုကာကွယ်ပေးတယ်အစာကျွေးပေးတယ်ဆေးကုပေးတယ်ပေါ့ဆောင်ရွက်ပေးတာပေါ့အများကြီးပဲနေမှာပဲကြက်တွေရောဝက်တွေရောငှက်တွေရောမြင်းတွေရောနွားတွေရောကျွဲတွေစိတ်တွေသိုးတွေဆိုတော့ခွေးတွေရောကြောင်တွေရောဆိုတော့အများကြီးပဲအကောင်ကြီးဆိုလို့ရှိရင်လည်းနွားတွေကတော့အကောင်150 200လောက်ရှိမယ်နွားကကျွဲကအကောင်80လောက်ရှိမယ်မြင်းကအကောင်40ကျော်လောက်ရှိမယ်ခွေးက200ကျော်လောက်ရှိမယ်ကြောင်က100လောက်ရှိမှာပေါ့ကြောင်ကကျန်တဲ့ကြက်တွေဘဲတွေကတော့ရေလို့မရဘူးကအများကြီးပေါ့ထူးထူးခြားခြားတာမှမဟုတ်တာတွေတော့တချို့ဒီတောကောင်လေးတွေပေါ့ကွာအကြောင်းအမျိုးမျိုးနဲ့မဖြစ်မနေကဲတင်ရတာမျိုးလေးတွေရှိတာပေါ့အဲ့ဒါတွေကလည်းအကောင်အမျိုးအစားအနေနဲ့ဆိုဝက်ဝွန်လေးတွေတောကြောင်လေးတွေမြောက်လေးတွေမွေလေးတွေအစရှိတာပေါ့ကွာတရိတ်ဆန်သူတို့ရဲ့စရိတ်ပေါ့အစာကျွေးတာတို့ဝန်ထမ်းလုပ်အားတို့ဘာတို့အဲ့ဒါရှိတာပေါ့အဲ့ဒါတစ်နေ့ကိုအခု6သိန်းပတ်ချာလေလောက်တော့ကုန်တာပေါ့ဒါလည်းဦးဇင်းတို့မေတ္တာဝါရီဆိုတဲ့ပေကနေပြီးတော့လှူတဲ့ Facebook ပေပေါ့ကွာအဲ့ဒီမှာအလှူရှင်လေးတွေတချို့ရှိရလှူတာနဲ့ပြင်ပအလှူရှင်တွေလှူတာနဲ့စုပြီးတော့ဦးဇင်းတို့လည်းလိုအပ်တာစိုက်ပြီးတော့စီမံဆောင်ရွက်တာပေါ့ဟိုစေဝါကုသကြီးကတော့သူ့ကဏ္ဍနဲ့သူပေါ့နွားကျွဲအတွက်ဆိုရင်တော့ family doctor တဦးပေါ့ခွေးကြောင်အတွက်က2ဦးလောက်ရှိတာပေါ့အဲ့လိုစေကူသားတဲ့အပိုင်းပေါ့ကွာအစားတောက်ပိုင်းကျတော့တစ်မျိုးစီပေါ့မတူကြဘူးပေါ့ခွေးကြောင်ကြတော့လဲခွေးကြောင်လို့စီမံတာမြင်းနေနွားတွေကြတော့လဲမြင်းနေနွားတွေလို့စီမံတာဖြစ်တဲ့အတွက်ပုံစံအမျိုးမျိုးစီမံတာပေါ့ဦးဇင်းတို့ကျယ်ဝန်းကလက်ရှိဦးဇင်းတို့ဒီမှာ
ကျောင်းထိုက် area အနေနဲ့ကတော့9 ဧကလောက်ရှိတာကွာတရိษံလေးတွေအတွက်တည်တံ့တော့4 ဧကလောက်ရှိတာပေါ့ငယ်ငယ်တည်းကတရိษံချစ်တာပါငယ်ငယ်တည်းကဦးစင်းကျောင်းသားငယ်လေးဘဝတည်းကမိဘတွေကစိတ်တွေနွားတွေမွေးပြီးတော့ထုံးစံအတိုင်းရောင်းစားကြတဲ့အခါမှာငိုရတာတော့ဘာလို့ရှိတော့ငယ်ငယ်တည်းကခံယူချက်ဒီဖုန်းကြီးဝတ်မယ်လို့ရည်ရွယ်ချက်ကလည်းမရှိသေးဘူးကိုအဲ့တော့ငါကြီးလာရင်ချမ်းသာအောင်ကြိုးစားမယ်ချမ်းသာလို့ရှိရင်တရိษံတွေကိုမွေးပြီးတော့ရောင်းမစားဘူးအဲ့လိုငယ်ငယ်လေးတည်းရည်ရွယ်ချက်ရှိတာပေါ့အဲ့အရွယ်ရောက်လာတဲ့အခါမှာလည်းထပ်နိုင်တဲ့လောက်ကဲတယ်ဒီဒါနဘောင်ဝင်တဲ့အခါမှာလည်းစာသင်တိုက်တွေနေတုန်းတွေကစာသင်တိုက်ထဲမှာလာနေတဲ့ခွေးလေးတွေဆိုဦးဇင်းကျွေးပြီးတယ်ဒီခွေးလေးတွေနဲ့ပတ်သက်တဲ့ပြဿနာတွေအပေါ်အလေးသွားတာတွေမစင်တွေကျောင်းတိုက်ထဲမှာကျုံပြီးတယ်အဲ့လိုလုပ်ခဲ့တာပေါ့အခုကျတော့ကိုကျောင်းနိုင်ဘုန်းကြီးဖြစ်တဲ့ခါကျတော့တက်နိုင်တဲ့လောက်ခေါ်ပြီးတော့ကယ်ဆယ်ဖြစ်သွားတာပေါ့ကွာဦးဇင်းတို့ရဟန်းတွေကတော့ဒီတရိษံတွေကိုပေါ့ကွာမမွေးမြူကောင်းပါဘူးမွေးမြူတဲ့ပုံစံမျိုးခိုင်းစားဖို့တို့အသားစားဖို့တို့အိမ်ဆောင်ဖို့တို့ဒါတွေမမွေးမြူကောင်းပါဘူးတန်ရုံးနဲ့ထားပြီးတော့ကဲတင်တာကတော့သူတို့တေမဲ့တတ္တဝါလေးတွေကိုမသေးအောင်ငတ်မဲ့တတ္တဝါလေးတွေကိုမငတ်အောင်ယောဂမဖြစ်အောင်ကဲတင်စောင့်ရှောက်တာတော့ဒါမြတ်စွာဘုရားလည်းမတားမြစ်တယ်လို့မြတ်စွာဘုရားတာရုခေါ်မယ်လို့လည်းဦးဇင်းတို့ယုံကြည်လို့ဆောင်ရွက်ပေးတာပါဦးဇင်းကနည်းနည်းတော့ဝရိယထားရတာပေါ့ကွာသူအခြားတာမန်ဘုန်းကြီး2ပါးစာလောက်တော့အချိန်ပေးရတာပေါ့အိတ်ချိန်သွားချိန်လာချိန်ရှော့ပစ်ကြတာပေါ့လေအဲ့တော့အခြားလဲဦးဇင်းဒီကျောင်းလိုက်ကြီးဆိုဦးဇင်းပဲတီထောင်တာစတင်တီထောင်တာကျောင်းဆောင်နေဖရာတွေအဲ့ဒါမျိုးစာပေပရိယတ်တိအနေနဲ့လဲဦးဇင်းတို့ဒါနရသဓမ္မစရိယာတို့ဝိနည်းဝုဒ္ဓတို့ BA တို့အစရှိတာတွေဦးဇင်းကိုယ်တိုင်လည်းရအောင်ကြိုးစားခဲ့သလိုတပည့်သားမီးတွေကိုလည်းစာပြန်ချပေးပါတယ်တရားဘာဝနာလည်းအချိန်အားလျော်စွာအားထုတ်တဲ့အတွက်ဒီဟာတွေနဲ့ပတ်သက်ပြီးတော့အနှောက်အယှက်မဖြစ်တဲ့အပြင်ကိုဦးဇင်းသာနာပြုတဲ့လုပ်ငန်းမှာအထောက်အပံ့ဖြစ်တာမျိုးလေးတွေတောင်ရှိပါတယ်ဒီတရိษံလေးတွေကယ်ဆယ်ရေးနဲ့ပတ်သက်ပြီးဦးဇင်းကိုသိရကနေကျောင်းတကာတွေဖရာတကာတွေခံယူသွားကြတာတွေလည်းရှိတဲ့အတွက်ဒီသာနာပြုလုပ်ငန်းတွေကိုအထောက်အပံ့အောင်ဖြစ်ပါသေးတယ်ဦးဇင်းအတွက်ကတော့ပေါ့နော်တချို့လဲအဲ့လိုတွေပေါ့ကွာများသောအားဖြင့်ကတော့ဒါဆန့်ကျင်ဘက်အလိုမတူတဲ့ပုံကိုယ်တွေကနေပြီးတော့ဒီတရိษံကယ်တဲ့ပုံကိုယ်တွေကိုဝေဖန်ထိုးနှက်ချက်တစ်မျိုးပေါ့တရိษံတွေကိုကယ်ပြီးတော့တရိษံတွေကိုကျိုးအတွက်သုံးတယ်ရောင်းစားတယ်ဘာညာဒီလိုတွေတော့ဝေဖန်ကြတာပေါ့ကွာဒါကတော့တကယ်ဆိုလို့ရှိရင်တော့လည်းမလုံတဲ့ဘူးပေါ့မလုံထိုက်တဲ့အလုပ်တွေမလုံတဲ့မဟုတ်ဦးဇင်းတို့အနေနဲ့ကတော့ဒါဘေးမဲ့ကယ်တင်တာဖြစ်တဲ့အတွက်သူတို့မှမဟုတ်သူတို့ကနေမွေးဖွားလာတဲ့ခလေးတွေစီတသက်တာဘေးမဲ့စောင့်ရှောက်တာပါပဲနောက်သူတို့စီကအမျက်ဆိုလို့ဦးဇင်းတို့ကကုသိုလ်ပဲယူတာပါကျန်တာတွေကြတော့မလိုအပ်ဘူးလေအဲ့ဒါတွေလိုချင်တော့ဒီလောက်ပဲလောက်တော့မလဲเนาะအဲဒါကြောင့်မလို့ဒီတရိษံတွေကိုကယ်တယ်ပြီးတော့တရိษံတွေစီကအကျိုးအမြတ်ဆိုရင်ကုသိုလ်ကလွဲလို့တော့အခြားမမျှော်လင့်သင့်ပါဘူးအခက်ခဲကတော့ဘာလောက်ပဲမဆိုရှိတာပါပဲဒီမှာလဲဦးဇင်းကဘုန်းကြီးဆိုတော့တချို့နေရာတွေမှာကိုယ်တိုင်လှုပ်လို့မသိလို့မလှုပ်ရတာမျိုးတွေကိုယ်တိုင်လှုပ်လို့မရတာမျိုးတွေမှာတော့စိတ်ရှိသလောက်အားမရတာမျိုးလေးတွေရှိတာပေါ့ကွာအခက်ခဲတွေအဲ့ဒါတော့စိတ်ရှိသီးခံရတာပေါ့လက်ရှိအခက်ခဲကတော့ဦးဇင်းကအဲ့ဒီအခက်အခဲကတော့တိတ်ပြီးတော့တွေးလေးမရှိပါဘူးပြောလေးလည်းမရှိပါဘူးနောက်တော့သူတစ်ပါးကိုလည်းစိတ်ဆဲစရာမျှဝေလေးမရှိဘူးနောက်တော့ဦးဇင်းယောနီတော်မနတိကာရပေါ့ဒီဟာလောက်ရင်တော့ဒီဟာဖြစ်မှာပဲအဲ့ဒါကိုတော့ကြိုးစားပြီးတော့ကြော်ဖြတ်ကမှာပဲလို့ဒီလိုတီးထားတဲ့အထက်အထူးတလဲအခက်ခဲရလို့တော့ပြောပြစရာမရှိသလောက်ပါတော်တော်များများလဲတီလေးတွေတီသွားတဲ့အခါမှာတရိษံချစ်တဲ့ပုံကိုယ်တွေကသူတို့ကိုရည်စူးပြီးတော့လှူဒန်းတာတွေဒါနသီလဘာဝနာလုပ်ပြီးအမျှဝေတာတွေရှိသလိုဦးဇင်းတို့လည်းဒါတစ်နှစ်တစ်ချိန်လောက်တော့ဒီကယ်ဆယ်ရေးမှာတည်ဆုံးသွားတဲ့တတ္တဝါလေးတွေကိုရည်စူးရည်မှန်းပြီးတော့ဒါနဘာဝသီလဘာဝနာတွေလုပ်ပြီးအမျှတမ်းပေးဝေတာမျိုးတွေရှိပါတယ်အဲ့တော့ဒီလေးတွေကိုတည်သွားတဲ့ဒီလေးတွေကိုအမျှတမ်းပေးဝေတဲ့အခါမှာသူတို့ဖြစ်တည်သွားတဲ့တိဘဝကိုကြည့်လို့မရပါဘူးအဲ့ဒီအမျှတမ်းပေးဝေတဲ့အချိန်မှာသူဘာဖြစ်နေလဲဆိုတာကိုကကြည့်ပြီးတော့ဆုံးဖြတ်ရမှာပေါ့လေအဲ့တော့သူကတာရုခေါ်နိုင်တဲ့ဘုံဘဝကိုရောက်နေလို့ရှိရင်တာရုခေါ်နိုင်ရင်သူတို့လည်းရရှိနိုင်ပါတယ်ပေါ့နော်ရှေ့ဆက်ပြီးတော့ဦးဇင်းရဲ့ရည်ရွယ်ချက်ပေါ့ကွာဦးဇင်းစွမ်းနိုင်လာမယ်ဆိုရင်ဒီတဲ့စွမ်းနိုင်လာမယ်ဆိုရင်
နေရဆုံအောင်လိုက်ပြီးတော့ဒီလိုဂေဟာမျိုးတွေဖွင့်နိုင်ဖို့ရည်ရွယ်ပါတယ်။ဘာကြောင့်လဲဆိုတော့ဦးဇင်းတို့အခုခက်ခဲကတော့တဲဥပို့ဆောင်ရေးတွေမှာအခက်အခဲဖြစ်တာကိုဥမာရှမ်းပြည်တို့ဘာတို့အဲ့ဘက်ကနွားတွေဆိုအသက်ခံရတော့မသိပေမဲ့တဲဥရေးမှာအခက်အခဲဖြစ်တဲ့အတွက်မကယ်နိုင်တာမျိုးတွေရှိတာပေါ့နော်။နောက်တစ်ခုကအခြားပရာဟိတတွေကမြို့နယ်တိုင်းနီးနီးကိုရှိတယ်ဘိုးဘွားရိပ်သားတို့မိဘမဲ့ဆောင်ရှောက်ရေးတို့ဘာကဘုံတော်ကြီးတင်ပညာကြီးအစရှိတာပေါ့ကွာနော်ရှိပေမဲ့ဒီတိရစ္ဆာန်ကယ်ဆယ်ရေးကြတော့တိုင်းမှာတစ်ခုတောင်ရှားတာဟိုဒီအစုံပေါ့ကွာနွားဟောကျွဲရောအစရှိတာကယ်ဆယ်တာဆိုဦးဇင်းတို့တနေရာတဲလောက်ပဲရှိမှာပဲကျွဲတိရစ္ဆာန်အစုံကယ်ဆယ်တာဆိုအဲ့တော့အခြားနေရာမှာလည်းဒုက္ခရောက်တဲ့တီလေးတွေကိုကယ်ဆယ်နိုင်မှုအတွက်ဦးဇင်းရဲ့ရေရှည်စီမံချက်ကတော့တက်နိုင်လို့ရှိရင်မြန်မာနိုင်ငံအနှံလေးရလိုက်ပြီးတော့ဒီကေဟာဖွင့်ဖို့တော့ဒါကတော့စိတ်ကူးအိမ်မက်ပေါ့ကွာနော်တော်တော်များများလဲစိတ်ဝင်စားကြတာပေါ့ဦးဇင်းတို့ဒီတောကောင်လိုတတ္တဝါမျိုးလေးတောဝတ်တို့တောကြောင်တို့မွေတို့မြောက်တို့ဘဝဝင်တို့အစရှိတာပေါ့ကွာအဲ့ဒါတွေမဖြစ်မနေကယ်ဆယ်ရတဲ့အခါကျတော့သူပြန်လွတ်လို့အဆင်ပြေလောက်တဲ့တတ္တဝါမျိုးဆိုရင်တော့ဦးဇင်းတို့ကပညာရှင်တွေနဲ့တိုင်ပင်ပြီးတော့ပြန်လွတ်တာများပါတယ်တော်တော်များများအဆင်မပြေလို့ဒါမှသူတို့ငငယ်တဲ့ကနေတောထဲမှာအသက်မရှင်နိုင်လောက်တဲ့ကျန်းမာရေးချို့တဲ့မှုတွေသူတို့နေထိုင်ကျက်စားမှုတွေကြောင့်လားဒီမှာတဘာဝနဲ့အနည်းဆက်ဆုံးထိမ့်သိမ်းထားတာမျိုးရှိပါတယ်ပြန်လွတ်လို့ရရင်တော့ပြန်လွတ်တာပေါ့အကုန်လုံးပြန်လွတ်တာပါအဲ့ဒါကတော့အများကြီးပါပဲဦးဇင်းတို့အဓိကအဖြစ်တော့မွေတွေပြန်လွတ်တဲ့သင်းခွေချက်ဆိုလေသင်းခွေချက်လို့ကောင်းမျိုးတွေပြန်လွတ်တယ်တောထဲမှာတဘာဝကျနေနိုင်တဲ့အနေအထားမျိုးတွေပေါ့ခိတ္တခဏကဲတယ်ထားပြီးဒဏ်ရာအနာတွေကတက်တာသွားတဲ့အခါမှာလွတ်လို့ရတဲ့ကောင်မျိုးတွေကိုပြန်ပြီးတော့လွတ်တာပဲဘလို့မှငငယ်တဲ့ကနေမွေးထားပြီးမှနိုးတိုက်ပြီးမွေးတဲ့မြောက်မျိုးပေါ့ကွာကြီးမှမနိုင်လို့လာပို့တာတော့သူတောထဲမှာအသက်ရှင်တန်ဖို့မစွမ်းနိုင်တော့ဘူးလေအဲ့လိုကောင်မျိုးကြတော့လဲတက်လုံးကျွေးမှုဆောင်ရှောက်ထားတော့တာပေါ့များသောအားဖြင့်တော့ဦးဇင်းတို့ကဌာနဆိုင်ရာဆိုတာနဲ့ဒီပညာရှင်တွေပေါ့ကွာပညာရှင်တွေနဲ့တိုင်ပင်ပြီးဘယ်ဒေသမှာလွတ်လို့ရှင်တော့သူတို့အတွက်အန်ရယ်ကင်းတယ်ပေါ့အဆင်ပြေတယ်ဆိုပြီးတော့ဒီပုံစံမျိုးတွေတိုင်ပင်ပြီးတော့လွတ်တာများပါတယ်ဒီဟာကတော့ဦးဇင်းတို့ကလည်းမဖြစ်မနေကိုသူတို့အသက်ဘေးကြရောက်နေလို့ကယ်တင်ထားရတဲ့အခြေအနေပေါ့ကွာဌာနဆိုင်ရာပိုင်းအနေနဲ့ညှိနှိုင်းပြီးတော့လွတ်လို့ရတဲ့ကောင်လွတ်တယ်လို့မလွတ်လို့မရသေးတဲ့ကောင်တွေလည်းထိမ့်သိမ်းထားတာမျိုးရှိတာပေါ့ဦးဇင်းတို့ကလည်းခက်ခဲဖြစ်တဲ့အခါမှာသူတို့စီမှာသွားပြီးတော့အကူအညီတောင်းတာမျိုးတွေတောင်းရတာမျိုးတွေအကြံဉာဏ်တောင်းရတာမျိုးတွေလည်းရှိတာပေါ့ကွာဒီမှာဦးဇင်းတို့တရိษံတွေကယ်တယ်ဆိုတော့လဲမြင်သမျှတွေ့သမျှတော့မဟုတ်ပေါ့ကွာသူ့ဟာနဲ့သူကြက်လို့ဘဲလို့ဝက်လို့ဟာမျိုးတွေအသားစားအတွက်တီးတန့်မွေးမြူကြတယ်အသားထုတ်လုပ်ကြတယ်ဒါတွေကြတော့လေဓမ္မတာအတိုင်းလိုပဲဦးဇင်းတို့ကလက်ခံပေးရမှာပေါ့အဲ့တော့ဘလို့ဟာတွေကယ်တာလဲဆိုတော့မဖြစ်တဲ့အနေအထားတွေပေါ့ကိုဝင်တယ်ကြီးတွေတို့ခလေးနှုတ်စို့လေးတွေနဲ့ခိုင်းသွားကြီးတွေနှစ်ချီလာများခိုင်းပြီးမှတတ်တဲ့စီပို့ရမှာတို့အဲ့လိုမဖြစ်တဲ့ပုံစံမျိုးလေးတွေကိုကယ်တာပေါ့သူတဘာဝအတိုင်းသွားတာတော့တို့အသားစားချက်တွေမွေးတယ်အသားစားတယ်ဥစားချက်တွေမွေးတယ်ဥစားတယ်ဒါတွေထိလိုက်ကြည့်နေလို့တော့အစင်လည်းမပြေဘူးလေအဲ့တော့ဦးဇင်းတို့နှလုံးသားနဲ့ဆုံးဖြတ်တဲ့အခါကျတော့ဒီသားတဲ့အမေတွေကိုဝင်တယ်ဒီမဖြစ်တဲ့နာမျိုးတွေပေါ့ဓမ္မတာနဲ့ဆန့်ကျင်ပြီးတော့သိဆုံးရမယ့်အခြေအနေမျိုးတွေကိုကယ်ဆယ်တာပေါ့တရိษံတိုင်းတော့မဟုတ်ပေါ့ခွေးတွေကြောင်တွေဆိုလဲအစိတ်ချတော့မယ်တို့လူကြိုက်လို့ချက်ချင်းမဲ့ကိုမခွင်အသက်ခံရတော့မယ်တို့အဲ့ဒီအခြေအနေမျိုးတွေပေါ့ကွာအဲ့ဒါမျိုးတွေကိုကယ်တင်တာဖြစ်ပါတယ်ဒီလိုကယ်တင်မြင်သမျှတရိษံကယ်ပါလားဆိုတော့လေဦးဇင်းတို့လည်းမစွမ်းနိုင်တယ်လို့သဘာဝအတိုင်းဖြစ်တဲ့ပြတ်တဲ့ပုံမှာလဲအဲ့နိုင်နေတားမြစ်ဖို့ဆိုတာကတော့မစွမ်းနိုင်ပါဘူးစုံကျွေးတယ်ဦးဇင်းတော့ငပြောသည်တို့ဘာတို့အဲ့လိုပေါ့ကွာတော်တော်များများတော့ဝတ်တွေကတော့လူစားတာအကုန်စားတော့လူစားတာအကုန်စားတယ်အဲ့ဒါဦးဇင်းကလည်းရှိတယ်လို့ကျွေးညာပုံမှန်တော့ထမင်းကျွေးတာပေါ့ထမင်းနဲ့ဦးဇင်းတို့ဖုံးကြောင်းဆိုတော့ဟင်းပေါင်းနဲ့ထမင်းနဲ့နေပြီးတော့တော်ဝက်တွေရောတို့အိမ်ဝက်တွေရောအိမ်ဝက်တွေကလည်းအများကြီးအကောင်အားလုံး20ကျော်လောက်ရှိမှာဒီနေ့တချို့ဦးဇင်းFacebook တွေဘာတွေမှာဝိုင်းရတူရပြန်တက်တာမျိုးတွေ့လိုက်တဲ့အခါမျိုးတွေကွန်ပျူတာပြန်ဖွင့်တဲ့အခါမှာဂယ်လာရီထဲမှာဓာတ်ပုံအဟောင်းတွေတွေ့လိုက်တဲ့အချိန်မျိုးတွေဆိုဝမ်းနေတာပေါ့တချို့တရိษံတွေကြတော့ဦးဇင်းကငငယ်တဲကနေပြီးတော့အတူတူနေခဲ့တဲ့ဟာမျိုးတွေရှိရတယ်
ပြောမှဆိုလူတွေထက်ဥစဉ်ကသူတို့နဲ့ပိုရင်းနေကြအောင်လူတွေနဲ့စကားပြောတဲ့အချိန်နဲ့သူတို့နဲ့ဆက်ဆက်ပတ်သက်တဲ့အချိန်ကပိုများတော့တန်ဝန်းစဉ်ဖြစ်တာပေါ့လေဘုန်းကြီးလည်းတန်ဝန်းစဉ်ဖြစ်တာပဲလေပုထုဇဉ်ဆိုတော့တယောက်နဲ့တယောက်ကိုဒီဘုန်းကြီးငါလူဆိုတာနဲ့တိုင်းတာနဲ့စာလို့ရှိရင်တော့ဗုဒ္ဓဓမ္မနဲ့ပဲတိုင်းတာဒီကောင်တွေကပုထုဇဉ်ဒီကောင်တွေကအရိယာဒီကောင်တွေကယဟန္တာဒီကောင်တွေကသောတာပန်တဂါရကံအနာဂံလို့ဒီလိုမြတ်စွာဘုရားရဲ့တတ်မှတ်ချက်မှာလူရဲ့ဘုန်းကြီးရဲ့မဟုတ်လေအဲ့လိုတတ်မှတ်တဲ့အခါမှာအဘိဓမ္မာသဘောအရခံစားချက်တွေအတူတူပဲဒကာကြီးတွေဒကာမကြီးတွေမင်းတို့နဲ့ငါနဲ့ခံစားချက်တွေဖြစ်တည်မှုတွေအတူတူပဲဒါပေမဲ့စိတ်ကိုထိန်းချုပ်မှုလေးတော့နည်းနည်းကွာတာပေါ့ငါဘုန်းကြီးပါလားဆိုတဲ့ပမာဏနဲ့ပေါ့မင်းတို့လို့ဆိုငိုရမယ့်နေရာမှာငါကတော့မျက်ရည်ကြရုံကြတာပေါ့ကျောင်းတီဖြစ်တဲ့အကြောင်းရင်းကဥစ္စာခွေးလေး3ကောင်ကြောင့်ခွေးလေး3ကောင်ဥစ္စာစာသင်သားဘဝနဲ့မွေးထားတယ်ဒီမှာတာနာရဇဓမ္မစီရတို့ဘာလို့ဘွဲတွေဘာတွေရတော့ပြည်ပကိုထွက်ပြီးတော့ MA နဲ့ PhD သွားလောက်ရမှာအကုန်စီစဉ်ပြီးမှအဲ့ဒီခွေး3ကောင်ဘယ်ထားကြရမှမသိတာအခုဥစဉ်ကူညီနေရဆိုတာလဲအဲ့ဒါခံစားကိုလိုလူတွေကိုကူညီတာဥစဉ်ကျောင်းမှာအစုံရှိတယ်နိုင်ငံရေးအရပြည်ပထွက်ပြေးရလို့ထားခဲ့ရတဲ့လက်ရှိအစိုးရနဲ့ဆန့်ကျင်ဘက်လူတွေရဲ့ခွေးလည်းရှိစစ်တပ်နေရာပြောင်းလို့ထားခဲ့တဲ့ဗိုလ်မှုတွေဗိုလ်ကြီးတွေပို့ထားတဲ့ခွေးလည်းရှိအစုံမဲပေါ့အမျိုးရောက်တယ်အဲ့တော့ကိုယ်ခံစားချက်နဲ့ကိုချင်းစာပြီးကူညီတာပေါ့အဲ့တော့ပြောရရင်တော့ခွေးလေး3ကောင်ဘယ်ထားမှမသိတာတချို့ကိုရှိတာတော့မှရိုက်နှက်ပြောဆိုမကြိုက်တဲ့ပုံကိုလည်းကိုများမရှိရင်ဆိုတော့အဲ့ဒါနဲ့ဦးဇင်းအဲ့ဒီလမ်းကိုမရွေးချယ်တော့ဘဲနဲ့ဒီမှာတောထဲမှာဓဏိတဲလေးလာဆောက်ပြီးနေတာခွေး3ကောင်နဲ့အဲ့ဒီကနေပြီးတော့ကြောင်းဖြစ်သွားတာအဲ့လိုခွေးမျိုးတွေကြတော့ဒါကဦးဇင်းရဲ့ပါရမီဖြည့်ဘက်တွေလို့တော့ပြောလို့ရတာအုတ်ကူပါလောက်ထားရတယ်ဒီကြောင်းထဲမှာပဲပေါ်တင်ကြီးလောက်ထားလို့အစင်မပြေတဲ့အတွက်မြေမြုပ်အုတ်ကူပေါ့ကွာအုတ်ကူကိုမြေကြီးထဲမှာလောက်တယ်သူတို့ထည့်တယ်အပေါ်ကပိတ်တကြိုပြီးတော့မှကပီးတွေပါထိုးပြီးမှမြေကြီးပြန်ဖူထားရတာပေါ့နှစ်ကောင်ဆုံးသွားတစ်ကောင်ကျန်သေးတယ်တစ်ကောင်တော့ဒီကြောင်းတီတာပဲ8နှစ်ပတ်ဝန်းကျင်ဆိုတော့သူ့အသက်က15နှစ်လောက်ဖြစ်သွားတာမိနီဆိုရှိဝါခွေးလေးဦးဇင်းသိချစ်တယ်အဲ့ဒါမျိုးအဲ့ခုနကခွေး2ကောင်ဘလကီတို့ IC တို့သူတို့ရဲ့ပုံလေးပြန်မြင်တဲ့အခါကျတော့ဝမ်းနေတာပေါ့ဝမ်းနေတာဦးဇင်းစီကိုဆက်သွယ်လှူဒန်းလို့ဖြစ်စီပေါ့ကွာဒီတရိစ္ဆာန်လေးတွေဒုက္ခရောက်တဲ့အခါမှာအကူအညီတောင်းလို့ဖြစ်စီပေါ့ဦးဇင်းအမြဲတမ်းကင်တာက420196300ဆိုတဲ့တယ်လီဖုန်းကလည်းဆက်သွယ်လို့ရတယ်လို့ဦးဇင်းတို့ပရဟိတမေတ္တာဝါရီဆိုတဲ့ Facebook page ရှိတယ်အဲ့ဒီ page ကနေပြီးတော့လဲ Messenger တို့ chat box ကနေပြီးတော့ဆက်သွယ်ပြီးတော့လူဒန်းလို့လည်းရတယ်လို့ခက်ခဲဖြစ်နေတဲ့တတ္တဝါလေးတွေကိုအကူအညီလိုတဲ့အခါမှာလည်းအကူအညီတောင်းလို့လည်းရပါတယ်